စစ်ကနဲ့ Vanine အတွက်အကောင်းဆုံး company ကိုရှာနေရလားကမ္ဘာအဆင့်မီ UV printing set အသစ်ကြီးတွေနဲ့ရိုင်းနေထားပြီးဈေးကွက်ထဲမှာ10နှစ်ကျော်ရပ်တည်လာခဲ့တဲ့ All Time Top Media and Advertising Company Limited ရှိရလေမိုးရွာသွန်းမှုနှုန်းအတိုင်းရေတုတ်တံကိုအလိုအလျောက်အနှေးမှန်ပြုလုပ်ပေးနိုင်တဲ့စနစ်ကို Rain Sensing Wiper လို့ခေါ်ပါတယ်။ကားမော်ရဲ့အများစုမှာတော့ဆန်ဆာအသုံးပြုတဲ့ wiper တွေပါရှိပြီးရှေ့လေကားမှန်ပေါ်မှာဆန်ဆာတွေပါရှိပါတယ်။ဒီစနစ်ကလေကားမှန်ပေါ်ကိုရေကျလာပြီဆိုလို့ရှိရင်ဆန်ဆာကအလင်းဖြတ်ထွက်တဲ့နည်းနဲ့အချက်ပြတဲ့အခါမှာတော့ wiper တွေကစတင်အလုပ်လုပ်ပါတော့တယ်။ဒီစနစ်မှာမိုးရွာသွန်းမှုအချိန်ကိုလိုက်ပြီး wiper တွေရဲ့အချိန်နှုန်းကိုပါလိုသလိုပြောင်းလဲပေးပါတယ်။ဒီစနစ်ကမှောင်နေပြီးမိုးသက်ထန်နေတဲ့ highway လမ်းတွေပေါ်သွားလာမှုတွေမှာအရန်ကို safety ဖြစ်စေပါတယ်။အချို့သောကားတစ်တွေမှာဆိုရင်ရှေ့မီးကြီး wiper စနစ်တွေပါထည့်သွင်းထားလို့ကားမီးစနစ်အတွက်ပုံမကောင်းမှုစေမှာပါ။ SUV နဲ့ hatchback ကားမော်တဲ့အများစုမှာတော့နောက်မှအတွက်ရေတုတ်တံက manual အလုပ်လုပ်ပေးမယ်လေအချို့မှာတော့ရင်ကိုဘက်ဂီယာထိုးလိုက်တဲ့အချိန်မှာနောက် wiper ကအလိုအလျောက်အလုပ်လုပ်ပေးပါတယ်။ကားနဲ့ပတ်သက်တဲ့ Rain Sensing Wiper စနစ်ကို Cadillac မှ1958မှာစတင်တည်ထွင်ခဲ့ခြင်းဖြစ်ပါတယ်။